မင်္ဂလာပါခင်ဗျာအခုပြီးခဲ့တဲ့အာနာသိန်းရက်တရားကျော်ကာလအတွင်းမှာကြာဆုံးသူ800နီးပါးနဲ့ဖမ်းခံရတာလည်းထောင်နဲ့ချီပြီးတော့နော်3-4တောင်ထောင်ဖမ်းခံရပြီးတော့အကျဉ်းထောင်ထဲမှာနှိပ်စက်ခံရပြီးတော့ညမှာဖမ်းပြီးမနက်မှာအလောင်းပဲပြန်ရတယ်ဆိုတော့ဇာတ်လမ်းတွေကျွန်တော်တို့အများကြီးကြားခဲ့ရပါတယ်အခုတခါတော့ဒီပြီးခဲ့တဲ့ညဖမ်းပြီးမနက်အလောင်းပြန်လောင်းပြပြန်ရတယ်ဆိုတော့တဲကအာဇာနည်တွေကကြပြဆရာခက်တီကြပြဆရာခက်တီအကြောင်းကြပြဆရာခက်တီရဲ့ရေးပေါ်ရေးဘက်တွေကြပြဆရာဆရာမတွေနဲ့ပြောပြမယ်ຫນွေဦးကြပြတော်လှန်ရေးအစီအစဉ်မှာကြပြဆရာအာဇာနည်ခက်တီအကြောင်းဒီနေ့နားထောင်မှာပါကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းမှာလေကိုဝေးမင်္ဂလာပါဆရာမမနောဟရီမင်္ဂလာပါမင်္ဂလာပါဆရာတေကောင်းရင်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပြီးခဲ့တဲ့မေလ10ရက်နေ့ပေါ့နော်ပြီးခဲ့တဲ့မေလ10ရက်နေ့ကညဘက်မှာဖမ်းခံရတဲ့မုံရွာကြပြဆရာပလဲစာတိကြပြဆရာရွှေဦးမှာဖမ်းခံရတယ်လို့ကျွန်တော်တို့ကြားပါတယ်ကြားပြီးတော့မနေ့ကျတော့အလောင်းပဲပြန်ရတယ်မိသားစုဒါတော့မိသားစုအနေနဲ့ကဒီနှလုံးသွေးကြောပေါက်ပြီးတော့ပြေဆုံးတယ်ဆိုပြီးတော့လက်မှတ်ထိုးခဲ့ရတယ်သဘောတူခဲ့ရတယ်ပေါ့နော်အဲ့လိုတွေလည်းကျွန်တော်တို့ကြားရပါတယ်နောက်ပြီးတော့သူ့ကိုတော်တော်ကိုအညှိုးတကြီးနဲ့ရဆက်နှိပ်စက်ညှဉ်းပန်းထားတာတွေလည်းကျွန်တော်တို့ကြားရပါတယ်တော်တော်ကိုကျွန်တော်ဒီမှာမိသားစုတွေတင်ငယ်ချင်းတွေစိတ်မကောင်းစရာဖြစ်မှာဆိုလို့ကျွန်တော်အသေးစိတ်တော့မပြောပြရစေတယ်ပေါ့နော်ဆိုတော့လေကျွန်တော်တို့ကိုဆရာတက်ကောင်းရင်ဆိုတော့တော်တော်လေးနီးနီးကပ်ပေါင်းသင်းခဲ့တဲ့ကြပြဆရာရေးပေါ်ရေးဘက်အနေနဲ့လေသူတည်င်းကြားချင်းမှာလေမျက်လုံးနဲ့ဘာတွေပြန်ပေါ်လဲတတိယဆရာတွေစဉ်းစားဆရာတွေဘာတွေပြန်ပေါ်မိပြန်ပေါ်လဲဆိုတော့သူနဲ့ပထမဆုံးကျွန်တော်တို့စတွေ့ခဲ့တဲ့ကာလကျွန်တော်ဝိုင်းကိုသူရောက်လာတဲ့ပုံလေးကိုကျွန်တော်တွားမြင်အောင်မိတာပါဗျာ1998လောက်ကတည်းကမှကျွန်တော်ကရန်ကုန်တက်လာတယ်အဲ့ချိန်မှာကိုလာတန်းကလည်းမလေးကနေအလုံးလုပ်ပြီးပြန်လာတယ်ကိုထိုက်တို့ယူပါတို့ကလည်းအဲ့တရဖူလှုပ်ချင်းနဲ့အဲ့ကာလမှာကိုနိုးတို့ပကြီးမောင်တို့နဲ့ကျွန်တော်တို့တွားပြီးစုမိတဲ့ကာလပေါ့အဲ့မှာကျွန်တော်တို့ပသိမ်အိမ်ဘေးကကိုအောင်ကိုကလည်းသူကအဲ့ပလဲတို့မုံရတို့ဘက်မှာသူကအဲ့စောက်လို့ဆိုင်မှာတာဝန်သွားကြတနေ့နဲ့သူတို့အဲ့အင်ဂျင်နီယာတွေကလည်းကျွန်တော်တို့ဝိုင်းမှာပဲရန်ကုန်တက်လာတယ်ကျွန်တော်တို့လာတာပေါင်းတယ်ပေါ့ဗျာအဲ့မှာတနေ့ကျတော့အဲ့ကိုအောင်ကိုကပဲကောင်းလေးကောင်ခေါ်လာတယ်ကျွန်တော်ဝိုင်းမှာဒါလည်းရောက်ဇော်ကြီးတဲ့မင်းတို့နဲ့ line တူတယ်တဲ့ဒီကောင်တက်ကြွတယ်တဲ့သူ့နာမည်ခက်တီပဲဆိုပြီးစမိတ်ဆက်ပြီးအဲ့မှာစတွေ့ဘူးလားအဲ့မှာဝိုင်းနေတဲ့လူတွေကတော့နောက်သေးတယ်ပကြီးသိန်းကတော့ဟာတဲ့မင်းခက်တီဆိုတော့မင်းကမလွယ်တဲ့အကောင်ပေါ့တဲ့အဲ့လိုကျွန်တော်ဝိုင်းလောက်ပြီးဒီကောင်နောက်တဲ့ဟာတွေကိုကျွန်တော်သွားမြင်အောင်လည်းပေါ့ဗျာအဲ့တော့ဆမမနာပရီလေအဲ့ဒီခက်တီကြပြပေးတတ်ပဲထင်ပါတယ်နော်ပြီးတော့ကိုနဲ့ခက်ပြိုင်ကြပြဆရာတယောက်နေတယ်ဆမရောသူတရင်ကြားချင်းပါလေဘာများတွေးမိတာရှိလဲသူတရင်ကြားချင်းမှာတတိယမိတာကသူနဲ့ကိုနဲ့က Facebook မှာ like တန်းပြင်းကစားသလိုမျိုးခဏနေကြရင် तू ကဆဲဆိုနေလို့ရှိရင်ကိုက block ထားလိုက်ခဏနေကြရင် तू ကမသိဘဲနဲ့ပြန်လိုက်ကိုကပြန်လက်ခံလိုက်နဲ့အဲ့ဒါမျိုးတွေသွားတတိယရတယ်ဒါပေမဲ့တကယ်လည်းနောက်ဆုံးသူတုံးသွားတဲ့အကောင့်ကို restrict ထဲမှာထည့်ထားတဲ့သဘောပေါ့နော်မမြင်အောင်ထည့်ထားလိုက်တဲ့အတွက်သူဆုံးတာမသိကြဘူးမမေငိမ့်လာပြောတော့မှပဲသိရတာပေါ့နော်ဒါပေမဲ့သူကြပြတွေကတော့တောက်လျှောက်လိုပါပဲဖတ်ဖြစ်တယ်စိတ်แท้ကိုရောက်တဲ့ကြပြဆရာတွေထဲမှာတယောက်ပါဝင်စိတ်แท้ကိုရောက်တာလေကျွန်တော်တို့လည်းတတိထားမိတယ်ဒီသူ့ရဲ့ပြီးခဲ့တဲ့ရက်တရားကျော်ဒီຫນွေဦးတော်လိုင်းကာလအတွင်းမှာသူ့ကြပြတွေကတော်လန်ရေးတန်1000တောင်းနဲ့ပေါ့နော်အဲ့လိုရှင်းလင်းနဲ့ထိမိအဲ့လိုသူသုံးနေတဲ့လက်မညွတ်ကြပြဆရာဆိုတဲ့ပုံနော်အဲ့တော့ကိုအောင်ဝေးလဲဒီကိုအောင်ဝေးဒီညင်ငယ်လောက်ရှိမှာပေါ့နော်ကိုခက်တီအကြောင်းကြားရတဲ့အခါသူ့ကြပြတွေမြင်ရတဲ့
မြင်ခဲ့ရပြီเนาะသူခီးကျန်းလာတယ်လေတွေ့လိုက်ရပြီသူနောက်ဆုံးသတင်းကြတော့လေကိုဝေးဘာစဉ်းစားမိဘာတွေတွေးမိစေလဲ ကိုခက်တီအပန်းခါရဲဆိုတဲ့သတင်းဟာရှိရနေ့က Facebook ပေါ်မှာလူတော်များများကတင်လိုက်တော့အဲ့ဒီမှာစပြီးတော့စိုးရိမ်ထိတ်လန့်တာပဲလေအဲ့တော့ဖမ်းသွားတယ်ဆိုတဲ့အပေါ်မှာတော့ညီတော်ကေစာဝင်းလို့ on the spot မဟုတ်တဲ့အတွက်တော့အဲ့လောက်ကြီးတော့မပူမိဘူးပေါ့ဖမ်းသွားတယ်ဆိုတာတော့စိုးရိမ်တယ်နော်စိုးရိမ်တာပေါ့အဲစိုးရိမ်တဲ့အတိုင်းပဲနောက်နေ့9ရက်နေ့မနေ့မိုးလင်းလင်းချင်းလိုက်ဖွင့်လိုက်တဲ့အခါကျတော့ကြရဆီယမအင်ဒရာကသူ့ story မှာ RIP ခက်တီဆိုပြီးရေးလိုက်တော့စိတ်ထဲမှာယုံရခက်မယုံရခက်နဲ့အဲ့ဒီတမနဲ့ခင်းလုံးတနေ့ခင်းလုံးကဘာမှကိုလုံးလို့ကြိုင်လို့မရအောင်ဖြစ်သွားတာမျိုးပဲဗျာဟုတ်လားအရင်ကောတော်တော့အကောင်ပြန်ပို့တော့အလောင်းဆိုတော့အရင်ရှေ့မှာဖြစ်ခဲ့တာကိုလူကြတော့မဖြစ်တန်ရဘူးလို့ဖို့တွေးခဲ့မိတာဒါကိုအမှားနော်အဲ့လိုပေါ့ကျွန်တော်တို့ကတစ်ခါကြတော့ပါဇက်ကရန်ငါပြရမယ်လို့ပြောနေပြီမဲ့တချို့အခြေအနေတွေအချိန်အခါဒီမှာကျွန်တော်တို့ကိုယ်၌ကမပြတ်သားဘူးဖို့တွေးတာတွေရှိတယ်ခက်တီဒီလိုဖြစ်သွားလိမ့်မယ်လို့ထင်ကိုမထင်ထားခဲ့တာပေါ့နော်ဆုံးရှုံးသွားတော့မှကျွန်တော်တို့ကရင်ထုမနာဖြစ်ကြရတာနော်ကေစာဝင်းကြဆုံးတုန်းကဆိုရင်နော်ဒီက live လွှင့်တဲ့ citizen journalist တွေရဲ့ video clip တွေပါလေတွေ့ရပြရတော့ပို့ပြီးတော့ရင်နာရတယ်ပို့ဒေါသဖြစ်ရတာပေါ့နော်ကျွန်တော်ပုဂ္ဂိုလ်ရေးအရာဆိုရင်တော့ကျွန်တော်ကတက်တန်းတော်တော်ကြီးပြီလေကျွန်တော်က baby boomer generation ကျွန်တော်68နှစ်ထဲမှာကိုခက်တီကငယ်တယ်လေကိုခက်တီဆုံးတော့44ရန်ကုန်တော့မဆုံခဲ့ဘူးပေါ့ဒါပေမဲ့နောက်ပိုင်းမှာဖူးပွင့်လာတဲ့ကြပြလောကမှာတကယ်ကိုအားကောင်းမောင်းတန်ဖူးပွင့်လာတဲ့ကြပြဆရာတအုပ်ကြီးထဲမှာကိုခက်တီကလည်းထင်ရှားတောက်ပတဲ့ကျဲတပွင့်ပါပဲအခုအဲ့ဒီကျဲပွင့်ကျွေသွားတာကျွန်တော်တို့ယူကျုံမရဖြစ်ရတာပါပဲဟုတ်ကဲ့ကျွန်တော်လေးကိုကက်တီနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့မိတ်ဆွေတွေကတော်တော်တန်အောင်ကြပြရေးလေးဖက်လေးတိတ်မရှိတဲ့သူတွေပြင်လျင်ကိုခက်တီရဲ့ကြပြလေးတွေကိုပိုးကားပြီးတော့ရေးကြတယ်ရှယ်ကြတယ်သူ့ကိုဂုဏ်ပြုကြတယ်ပေါ့နော်သူ့ကိုအလေးပြုကြတယ်ကျွန်တော်တို့တွေ့ပါတယ်အဲ့ဒီမှာကျွန်တော်နည်းနည်းဖတ်ပြကြပါတယ်ဟိုဒီကြပြဆရာကျွန်တော်တို့ရဲ့ကြပြဆရာမောင်တင်သက်ပေါ့နော်ကာကွယ်ရေးဝန်ကြီး NUG ရဲ့ကာကွယ်ရေးဝန်ကြီးအဖြစ်နဲ့လည်းမြို့သားညီညွတ်ရေးအစိုးရရဲ့ကာကွယ်ရေးဝန်ကြီးဖြစ်နေတဲ့တာဝန်ယူမကြခင်ကတာဝန်ယူခဲ့တဲ့ရဲတောက်ကြပြတွေအများကြီးရေးခဲ့တဲ့ကြပြဆရာပေါတင်သက်ပေါ့နော်သူကိုယ်တိုင်နဲ့နိုင်ငံရေးကျန်းသားဘဝနဲ့ထောင်တန်းချခံပြီးတော့လှူရှားခဲ့တဲ့ကျွန်တော်တို့ brother ပေါ့နော်ဆရာမောင်တင်သက်ကိုရီမွန်ကဒီလိုရေးထားတာကျွန်တော်တွေ့ပါတယ်ခက်တီနဲ့ကေဇာဝင်းမုံရွာကြပြဆရာ2ယောက်ကြာဆုံးခဲ့ပြီဝမ်းနေရတယ်ငါတို့နိုင်တဲ့အထိဆက်တိုက်ဖို့တစ္ဆာပြုပါတယ်ဆိုပြီးတော့သူရေးပါတယ်အဲ့တော့ခက်တီကော်ဝေးကပြောသလိုတွေခက်တီကြာဆုံးလိုက်ပြီမဲ့သူ့ကြပြတွေကိုတတ်လို့မရဘူးသူ့ကြပြပိတ်သက်တွေသူ့ကြပြတွေကတော့ရှင်းသန်နေတော့ပဲခက်တီရေးတာနော်ခက်တီရေးတာတွေကိုကိုးကားပြီးတော့ကိုတန်းထေးမောင်တို့ပြန်ပြီးတော့မျှဝေထားတာတွေ့ပါတယ်မိုးချိုတင်းနော်မျှဝေထားတာတွေ့ပါတယ်ကိုအောင်တင်ရေးထားတယ်လည်းတွေ့ပါတယ်အဲ့ထဲကလေဟိုကိုတစ်ကောင်းရင်ကတော့သူနဲ့အကြာကြီးရင်းနှီးလာတော့လေအဲ့သူ့ကြပြတွေကလေသူ့ကိုဂုံပြုသောအဖြစ်သူ့ကိုအလေးပြုသောအဖြစ်သူ့ကြပြတဲ့ဘုတ်တစ်ခုခုပြရွတ်ပြကြလားဖတ်ပြကြလား
နောက်သူ့အကြောင်းကြပြရေးထားတာမျိုးရောကြပြလေးစာလေးရေးမိတာမျိုးရောခုမျှပေးမလား ဟုတ်ကဲ့ဟိုတစ်ဘက်ကကျွန်တော်စနေနေ့ပေါ့နော်ပြီးခဲ့တဲ့စနေနေ့ကကျွန်တော်ကြပြနှစ်ပုတ်ရေးပြစ်တယ်တပုတ်ကတော့ကျွန်တော်မျက်နှာစာအုပ်မှာတင်ထားတယ်အဲ့တပုတ်ကတော့ကျွန်တော်သိမ်းထားတယ်ပေါ့နော်အဲ့တော့ခက်သည့်အမှတ်တရဖြစ်နေမယ်ထင်တယ်အဲ့ကြပြကိုကျွန်တော်ရွတ်ပြမယ်ပေါ့ဗျာခေါင်းစဉ်ကမေလာတဲ့ကမင်းထွက်ခွာသွားပုံစနေတနေ့တရွက်ကြွေပုံနဲ့တင်စားရအောင်လဲတရွက်ကြွေသလိုမပေါ့မပါကျဲကြွေခြင်းနဲ့ခိုင်းနိုင်ရအောင်လဲကျဲကြွေသလိုမလမပဝေဝါလာသညူတွေအကွယ်မှာစမ်းမိတဲ့လျန်းတွေကလည်းဂျိုးဂျိုးကျွတ်ကျွတ်ညီကားစားမှန်တစ်ချက်ရှိရက်မိတော့အော်မနှက်ပြန်တနင်းကုန်နေပြန်ပေါ့မင်းရောမသေးသေးဘူးလားမင်းအောင်လှိုင်မြမပြည်ပလဲနဲ့တထိုးကຫນွေဦးကြပြအာဇန်ဒီခတ်တီဟာသူ့ရဲ့ကဘာကျော်ကြပြတွေကိုလက်နဲ့မရေးအသက်နဲ့ရေးပြသွားခဲ့ပေါ့ပြီးပါပြီခင်ဗျာ ဟုတ်ကဲ့အဲ့ဒီဒါကိုစတဲ့ကောင်းရင်ကကိုကြပြမိတ်ဆွေခက်တီကိုကွန်ပျူတာအပြင်သူကြာဆုံးပြီးနောက်ပိုင်းမှာရေးတဲ့ကြပြပေါ့နော်အဲ့ဆရာခက်တီရဲ့တော်ထင်ရှားလူကြားမှာတော်ကိုပြန့်နှံ့ကြပြတွေလည်းတော်တော်များရှိပါတယ်နောက်ဆရာမမနော်ဟယ်ရီကကြပြလေးတွေလည်းစုတက်ဆောင်းတက်ဆိုတော့ကြပြခက်တီကြပြတွေကဆရာမမရအဲ့လိုတန်တတဖတ်ပြချင်တာကြပြတပုတ်လောက်ခုရွေးမိတာများရှိလားဆရာမရှိပါတယ်သူ့ကြပြတွေတော်တော်များများကိုလည်းကြိုက်တယ်ဘယ်လောက်ထိလဲဆိုလို့ရှိရင်သူနဲ့ကိုယ်နဲ့ကဟိုတယောက်နဲ့တယောက် block ထားရဲဆိုရင်တော့မှသူပို့ထားတဲ့စာမူနဲ့ကြပြတော့ဘယ်တော့မှညင်းပယ်လို့မရတဲ့အထက်မှာပါတဲ့ကြပြမျိုးပေါ့အခုကြပြတစ်ပုတ်ပြန်ပြီးတော့တတိယမိတာကတစ်ချိန်ကကိုထိုက်တရဖူမှာရှိနေတော့ကကျမနဲ့အတူတလတဲ့ပါခဲ့တဲ့ကြပြပေါ့ကြပြလေးနာမည်ကဂူပြန်တော်ရဲ့ပြန်စာတဲ့ကိုတန်းထုံးအတွက်ရေးထားတာဖြစ်ပါတယ်အဲ့ကြပြလေးကိုရွတ်ပြချင်ပါတယ်ငရဲကိုလက်ပစ်ကူရင်မောပန်းလာတဲ့အခါ speed boat ပေါ်တက်စီးမိတယ်အချောင်ခိုလိုစိတ်ဟာငရဲကိုမြန်ပို့မယ်လို့ကျွန်တော်မသိခဲ့ဘူးပေါင်တစ်ချက်ပုတ်ဖြတ်ခနဲ့ထခုံဒူးကိုမိုးနဲ့တက်ရေလာမိုက်တဲ့ငါပါလားလို့ဘဝင်မြင့်ခဲ့ဘဝင်စိတ်ဟာဇက်ပိုးကိုဥကျအောင်ရိုက်နိုင်တယ်ဆိုတာကျွန်တော်မသိခဲ့ကောင်းငင်ကြိုးရန်ပေါ်ကကာယာကြီးပြုတ်ကျလက်ခုပ်တီးအားပေးနေတဲ့တငယ်ချင်းတချို့ကိုစက်ကပ်ပြနေတဲ့ထင်ပြီးကျွန်တော်လဲ fly kiss တွေပေးခဲ့မိသေးတယ်မိတ်ဆွေစစ်ဆိုတာဒုက္ခနဲ့ကြင်ယူမှရတဲ့ရွှေစင်ရွှေသားလို့ကျွန်တော်မသိခဲ့ဘူးအခုတော့စိတ်ကြဆေးပြားတွေကစိတ်ကြကိုတကယ်မပြောက်ဘူးဆိုတာကျွန်တော်သိခဲ့ပြီရင်ထဲမှာမီးလောင်တဲ့အခါလောင်စာစီသွေးယူသွေးရန်ထွက်ပြေးနေလို့မီးမငြိမ်ဘူးဆိုတာကျွန်တော်သိခဲ့ပြီကိုအရေးနဲ့ကိုသူ့သေးကိုသေးချတဲ့အခါအရေးကိုမတတ်နိုင်ရင်ကိုသေးမယ်ဆိုတာကျွန်တော်သိခဲ့ပြီအနဲ့ဆိုင်ဆုံးထိတူးဆွရင်ရင်ထဲကိုငုံကြည့်တဲ့အခါမြစ်တာတရားသာမရှိရင်ပြာကျသွားတာကြာပြီလို့သိလိုက်တယ်ကျွန်တော်တကူလုံးလဲအလျံတညီညီလောင်နေဗမာလဲကိုဟစ်အော်ကိုဘဝရဲ့အတိတ်ပဲဟာကိုယ်တိုင်ပြဋ္ဌာန်းဖို့ဖြစ်လာတဲ့အခါကျင့်ဝတ်ဆိုတာစာနာစိတ်ပဲလို့ကျွန်တော်သိတာခဏလေးပါဒဏ်ခံကြိုးကခဏပြတ်နေလို့ပါခဏလေးပါဒဏ်ခံကြိုးကိုလဲနေတော့ပြန်လာမယ်သူရဲ့ကောင်းပိတာဆိုပြန်လာမယ်မိုးကိုဒူးနဲ့တိုက်တဲ့သူရဲ့ကောင်းတော့မဟုတ်မြေကြီးကိုငုံနှမ်းတဲ့သူရဲ့ကောင်းပြန်ဆုံးတဲ့အခါအရင်လိုတရောတော်အပြုံးနဲ့မင်းတင်းတွေငါတို့မပြောကြဘူးသိလားလို့မပြောချင်းအောင်ဆောင်းပြီးနှုတ်ဆက်ကြအောင်မလားခက်တီကြပြပါကျွန်တော်ဝမ်းနေရပါတယ်သူ
သူကဗျာတွေပြန်ပြီးတော့ကြားရတဲ့အခါသူကဗျာတွေကကျွန်တော်တို့တခုခုတတိပေးနေတယ်လို့မျိုးနှိုးဆော်နေတယ်လို့မျိုးနော်ဆရာမခုနရွတ်တဲ့ကဗျာမှာလဲတေခြင်းတရားနာမှာယစ်တိရေးနေတယ်လို့မျိုးခံစားရတာမျိုးနော်တေခြင်းနဲ့ရှင်ခြင်းကြားမှာသူရေးတဲ့ကဗျာတွေအဲမှာလေကိုအောင်ဝေးရောသူရေးတဲ့ကဗျာဖြစ်စေကိုအောင်ဝေးရေးတဲ့ကဗျာဖြစ်စေသူ့ကိုတခုခုဂုဏ်ပြုချင်တာရှိမလားရေလုံးပေါ့နော်ကိုခက်တီကိုမနော်ရီပြပြသွားတဲ့ကဗျာပါဝင်ပေါ့ကိုခက်တီကဗျာတော်တော်များများကို line ပေါ်မှာဒီ Facebook မှာဖားရပြရတဲ့ခါကြတော့ကျွန်တော်မှတ်ချက်ကလေးတစ်ခုပေးမိတယ်ပေါ့နော်နိုင်ငံရေးပါတယ်ပါတဲ့နိုင်ငံရေးကိုလှအောင်ရေးနိုင်တယ် philosophy ပါတယ် philosophy ကို romantic ဖြစ်အောင်ရေးနိုင်တယ် philosophy romantic ကဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့အဝေးရောက်ကိုကဗျာဖပရိသကိုစဖပရိသနဲ့ဝေးနေတဲ့အချိန်ကိုကဗျာရေးဖို့ရေးဘက်တည်နဲ့ဝေးနေတဲ့အချိန်မျိုးတွေမှာအဲ့ဒီလိုအပြိုင်ရိုင်းပေါ်လာတဲ့ကိုခက်တီရဲ့ပါဝင်မှာနော်အဲ့လိုကဗျာတွေကိုဖတ်ရတာကျွန်တော်တို့အတန်အသင့်တော့ရင်စားပြေပါတယ်အိမ်လွှမ်းစိတ်လည်းပြေပါတယ်philosophy ခွန်အားတွေလည်းရပါတယ်အဲ့တော့နည်းနည်းလေးပေါ့နော်ကျွန်တော်တို့အခုကိုခက်တီကြာဆုံးသွားတဲ့အပေါ်မှာကျွန်တော်တို့ကကြေကွကြကိုခက်တီတွေမဟုတ်ဘူးပေါ့နော်ရှေ့မှာမတ်လ3ရက်နေ့မှာကဗျာဆရာကေဇာဝင်းကဗျာဆရာမကြည်လင်းအေးမေလ9ရက်မှာကိုခက်တီနော်နောက်ပြီးတော့မနေ့တနေ့ရတယ်မုံရွာပဲစိန်ဝင်းမုံရွာတဲ့နော်ကဗျာဆရာတယောက်ဆုံးရှုံးရပြန်တယ်အဲ့လိုမျိုးပေါ့နောက်တခြားအသက်ပေးသွားတဲ့ဂျန်စီလေးတွေရောမျိုးဆက်ပေါင်းစုံတွေအားလုံးပေါ့နော်အဲ့လိုတွေရှိတယ်ဒီအထက်မှာမှကဗျာဆရာတွေကဘာဖြစ်လို့အခုလိုရှစ်ထွက်ပြီးရဲဒီဆက်အာနာရှင်ကိုပြတ်သားတိုက်ခိုက်ရတာလေကြဆုံးသွားတော့လေဒီကဗျာဆရာတွေဖန်ခါတော့ထောင်ထဲမှာလေတအုပ်တသိန်းဒီကဗျာဆရာတွေပဲအဲ့တော့ကဗျာဆရာတွေဟာဘာဖြစ်လို့လူတို့ရှေ့ကိုရောက်နေတာလဲတော်လာရေးတွေမှာကဗျာဆရာတွေကဘလူပေါဝင်ပတ်သက်နေတာလဲကျွန်တော်ရှေ့ကြီးတော့မပြောတော့ဘူးကျွန်တော်ရေးခဲ့တဲ့ RFA မှာရေဒီယိုမှာအတန်လွှင့်ခဲ့တဲ့စောင်းမားတွေကတပုတ်ပေါ့နော်ဒီအရေးတော်ပုံရင်ကုန်သူများဆိုတဲ့စာအုပ်ထဲမှာပါပါတယ်အဲ့ထဲကအောက်နှုတ်ချက်ကလေးနည်းနည်းလေးဖတ်ပြမဆလာခေတုံးကကဗျာဆရာတရားဟာစင်မြိုင်ဆိုးရတည့်ဖြစ်တယ်ဆိုတဲ့ရုရှားကဗျာဆရာ reputation ကိုရဲ့စကားနဲ့ကျွန်တော်တို့ခေတ်ကိုဖြတ်တန်းလာခဲ့ကြတယ်ရှစ်လေးလုံးအရေးတော်ပုံခေတ်ဒုတိယလွတ်လပ်ရေးတိုက်ပွဲခေတ်ကိုရောက်လာတဲ့အခါကျတော့နိုင်ငံမှာအရေးရလို့ကြုံလာရင်ကဗျာဆရာတွေဟာဘယ်တော့မှရှေ့ကရောက်လာပြီးပါဝင်ဆင်နွှဲကြလိမ့်ရှိပါတယ်အဲ့ဒါဟာကဗျာဆရာတွေရဲ့ထူးခြားချက်လို့ကျမတို့ထင်မိတယ်ဆိုတဲ့ဗမာဒီမိုကရေစီကောင်းဆောင်ကမ္ဘာ့ငြိမ်းချမ်းရေးနိုဘယ်ဆုရှင်ဒေါ်အောင်ဆန်းစုကြည်ရဲ့မှတ်ချက်စကားဟာကျွန်တော်တို့အတွက်အားပါဒီလိုပါပဲစစ်သားဟောင်းကြီးတူရဲ့အမြင်ကလည်းကဗျာဆရာစတဲ့အနုပညာရှင်တွေဟာအမှန်တရားကိုရှာဖွေသူတွေအမှန်တရားသစ္စာတရားကိုယုံကြည်ကိုးကွယ်သူတွေဖြစ်ကြပါတယ်နိုင်ငံတနိုင်ငံမှာအရေးအခင်းတစ်ခုကြုံရရင်အမှားပဲအမှန်ပဲဆိုတာရှိသမျှပါပဲဒီအခါမှာအမှန်တရားဘက်ကနေပြီးကဗျာဆရာတွေက
ရှေ့ဆုံးကပါဝင်လာကြတယ်လို့ကျွန်တော်ထင်မိပါတယ်တဲ့အဲ့ဒီမှတ်ချက်ပေးခဲ့သူကတော့ဗိုလ်ချုပ်ကြီးဟောင်းသူရဥတီဦးပါအဲ့တော့ဒေါ်ဆန်းစုကြည်ရဲ့မှတ်ချက်အဘဥတီဦးရဲ့မှတ်ချက်နဲ့တင်နော်ဘာကြောင့်တော်လန်ရေးတွေမှာကြပြဆရာကြီးရဲ့ရွှေ့ထွက်လာတယ်ဆိုတာလုံးလောက်ပါတယ်ဟိုးရှေးပဝတ္တနီသူကျွန်းခေစရောက်တဲ့အချိန်စီးပနီဆရာတော်ဒီတိသုံးနန်းသုံးမြို့သုံးတုံည33ဝါဖြစ်300ပြန်လေတုံညခေဝဲဖြစ်လာရလို့တို့တွေဒီတေတော်မဒီအော်ကောင်းကြီးအဲ့ဒီလိုနေချက်လက်အောက်သူကျွန်းမခံစိတ်ဓာတ်နဲ့နော်စလာတဲ့ကြပြရည်စီးကြောင်းကောင်းကျိုးအထူထူရဲ့နဲ့ချုံစီများစီစောဒေါင်းအိုးဝေရဲ့လို့တွန်စီကစီသောဆရာကြီးတခေကိုရောမိုင်းတို့လွတ်လပ်ရေးကြပြနဲ့တိုက်ခဲ့တယ်ဆရာဇော်ကြီး1935ခုနှစ်မှာဒိုတိုင်းပြည်ဆိုတဲ့ကြပြကိုရေးတယ်တက်လှန့်နေဆရာမင်းတို့ဝင်1938အင်္ဂလန်မှာရောက်နေတယ်တပြင်းညိုကြပြရေးတယ်လွတ်လပ်ရေးအောင်အတိတ်အောင်နမိတ်တပြင်းညိုသူကောင်းပါတယ်တပြင်းညိုအာကောင်းပါတယ်တပြင်းညိုနော်ဒီကြပြရေးတယ်ဟောနောက်စနစ်ကြာ1948ခုနှစ်အဲ့ဟို1938ခုနှစ် January လ4ရက်နေ့မှာတပြင်းညိုကြပြရေးတယ်စနစ်အကြာကွက်တိစနစ်တင်းတင်းပြည့်တယ်1948 January လ4ရက်နေ့မှာမြန်မာပြည်လွတ်လပ်ရေးရတယ်ဒီသမိုင်းကနေစချီလိုက်ရင်တကုံတရားမောင်လေးအောင်နော်ဒီဘက်ဒေါက်ရှောက်ကေဇာဝင်းခက်တီတို့အထိကြပြဆရာကြီးရဲ့လမ်းကြောင်းပေါ့နော်အဲ့တော့ကိုငချင်မှုကိုချင်တာမဟုတ်ပါဘူးလွမ်းတဲ့လွမ်းထိုက်လို့ဒါကျွန်တော်တို့လွမ်းတာပါအဲ့တော့အဲ့ဒီလွမ်းမိတဲ့အလွမ်းနဲ့ခက်တီဆုံဆုံချင်းမှာနော်ကြပြလေးဟိုကြပြဆီယမအင်ဒရာစတိုရီမှာတင်ထားတဲ့ဟာလေးကိုဖတ်မိပြီးတော့တနေ့ကင်းလုံးငိုင်ပြီးတော့ညနေရောက်တော့စိတ်ထဲမှာမနေနိုင်တော့တဲ့ခါကျတော့ခက်တီအတွက်ကြပြလေးချရေးခဲ့ဖြစ်ပါတယ်မေလာ9ရက်နေ့ကောင်းစဉ်ကခက်တီဟိုနည်းနည်းလေးရှင်းပြပြရအောင်ခက်တီကိုဖမ်းသွားတော့ရွှေဘုံမှာဖမ်းသွားတယ်ဆိုတော့ကျွန်တော်စိတ်ထဲမှာတော့ခက်တီကရွှေဘုံမှာလှုပ်ရှားနေတယ်နော်ဟိုအဲ့လိုပဲထင်မြင်ယူလိုက်မိတာကိုအဲ့တော့နော်ရွှေဘုံဆိုတာလေတကယ်ထင်ကြီးကနေရာကြီးဖြစ်နေတော့နော်ကြပြဦးခက်တီရွှေဘုံမှာခက်ခဆိုတဲ့ရွာတရွာရှိတယ်ရွှေဘုံမှာခက်တီဆိုတဲ့ကြပြဆရာတယောက်ရှိတယ်ခက်တီရဲဘော်ညီလေးຫນွေဦးတော်လန်ရေးသူရဲကောင်းကျဲနီမင်းနာမည်ကိုအလောင်းဖျားဥအောင်စီရလို့ငါပေးလိုက်တယ်ခက်တီစုံစုံချင်းမှာကျင်းတဲ့ထိထိခိုက်ခိုက်ဖြစ်လို့ရေးချလိုက်မိတဲ့ဒါလေးပါပဲသူ့ကြပြားတွေတော်တော်များများတော့ line ပေါ်မှာဖတ်ခဲ့တယ်ပြုတ်ခဲ့တယ်ပေါ့နော်ဟိုလောလောဆယ်မှာလက်လန်းမမီလို့မရွတ်ပြနိုင်တာတော့ခွတ်လို့ပါကျွန်တော်တို့ဟာအနုပညာရှင်တွေဟာကြပြဆရာတွေဟာလိပ်ပြတန့်ဖို့လိုတယ်လိပ်ပြလုံဖို့လိုတယ်လိပ်ပြလုံရင်တိုက်ပွဲလုံတယ်တိုက်ပွဲလုံရင်အောင်ပွဲလုံပါတယ်ဟောကိုခက်တီကကျွန်တော်တို့အတွက်နော်ထားရခဲ့တဲ့သူ့ရဲ့နှလုံးသားဩဝါဒလေးနော်သူ့ကြပြရဲရပေါ့ရှင်တန်မှုဟာ10မိနစ်ပဲကြံတော့မယ်ဆိုရင်အဲ့ဒီ10မိနစ်ကိုတော့လိပ်ပြတန်တန်နေခြင်းနဲ့ကိုခက်တီဟာတဘောဝါလုံးလိပ်ပြတန်ခဲ့ပါတယ်ကျွန်တော်တို့ပဲလိပ်ပြတန်မှုလိပ်ပြတန်တန်နေသွားနိုင်ဖို့လိုပါတယ်ကိုဝေးကိုအောင်ဝေးဒီရွှေဟိုနဲ့ကိုခက်တီကိုဂုံပြူတယ်လို့မျိုးပဲကြပြဆရာတွေကကျွန်တော်ကိုအောင်တင်ရေးသားဂုံပြူထားတာတွေ့ပါတယ်ခက်တီဟာမြင့်မြတ်စွာကြာဆုံးခဲ့တယ်ဆိုပြီးတော့ရေးထားတယ်နောက်ပြီးတော့ခက်တီရဲ့ကြပြလေးအောင်တင်ဂူတာပြင်းဆိုတဲ့ကြပြလေးသူပြန်ပြီးတော့
ပြန်ပြီးတော့ share ထားပါတယ်ဂူတာပြင်ဆိုတဲ့ကြပြားလေးကြောင့်များသူ့ကိုအညှိုးတကြီးနဲ့ရရဆက်ဆက်နှိပ်ဆက်ပြီးတော့တပ်ဖြတ်လိုက်တာများလားဆိုပြီးတော့သူလည်းနာနာကျင်ကျင်နဲ့ကိုအောင်တင်ပြန်ပြီးတော့ share ထားတာတွေ့ပါတယ်ကြပြားဆရာကိုငိမ့်အိမ်ကလည်းဒီခက်တီကိုဇော်ထွန်းရဲ့ဇာတိမျိုးပလဲဆိုတဲ့မြေပုံလေးမှာသူကအဲ့ဒီနေရာမှာခက်တီလို့နာမည်ပေးလိုက်တယ်ပေါ့နော်အဲ့ဒီမျိုးကလေးဟိုခက်တီမျိုးဆိုပြီးတော့သူကဂုံပြုတယ်ပေါ့နော်အဲ့ဒါလည်းတွေ့လိုက်ပါတယ်ဒီကြပြဆရာကိုအောင်ဝေးကတော့ကြပြရွတ်ပြသွားတဲ့ရာဇဝင်ထဲမှာအာနာရှင်တွေကိုတော်လှန်တာနေချက်တွေကိုတော်လှန်ဆိုတဲ့ကြပြဆရာတွေထိတ်ဆုံးကတော်လှန်ခဲ့တယ်ကြပြတွေကလူသားတည်သွားပြီမဲ့ကြပြတွေကကျဲလောင်ပြီးတော့ပဲ့တင်တွေထပ်ပြီးတော့ထက်ခါမျိုးဆက်အဆင့်ပေါင်းများစွာအထိအခုချိန်ထိကျွန်တော်တို့အတန်တွေကြဲလောင်ကြားနေရတော့ပဲအဲ့ဒါကြောင့်ပဲအာနာရှင်တွေဒီလူရန်ကားတွေကပို့ပြီးတော့များအညှိုးထားသလားပို့ပြီးတော့များရေးရဆက်အမုန်းများကြသလားပို့ပြီးတော့များခံရသလားကြပြဆရာတွေရဲ့ဝိနာကန္နာများဖြစ်သလားအဲ့ဒီလိုမျိုးခံစားစရာတွေးမိစရာဖြစ်ပါတယ်ကိုဆရာတကောင်းရင်သူရေးရတဲ့ကြပြတွေကသူရေးရတဲ့ကြပြဆရာကတော့ကိုကိုရန်ရေးတဲ့ကြပြတို့ဖတ်ပြပြီးသွားပြီဆရာခက်တီရဲ့ကြပြတွေကရင်ပတ်ထဲမှာတော်တော်ကြာမှွေနှောက်နေခဲ့ဘူးတဲ့ကြပြခုများဖတ်ပြချင်လားဟုတ်ကဲ့ဒီကြပြကျွန်တော်သူရေးထားတဲ့ထဲရပါတော့ဆဆရေးတော့ကျွန်တော်အံ့ဩသွားတယ်သူ့ရဲ့ကြပြကိုဖတ်ပြီးတော့ဘာဖြစ်လို့ဆိုတော့အဲ့ကာလာတော့လူအများစုနဲ့ကွဲလွဲနေတဲ့အမြင်ကိုသူရေးထားတဲ့ကြပြကအဲ့ဒါကျွန်တော်ကအဲ့ကြပြကိုအဲ့ဒီကကြိုက်လို့ကျွန်တော် like လုပ်လိုက်နောက်ပြီးခဲ့တဲ့ तू မကြဆုံးခင်ရက်ပိုင်းမှာလဲ तू အဲ့ကြပြကိုပြန်တင်ပြီးတော့ तू ရဲ့ယူဆမမားကြောင့် तू ဂုံဒီကြပြကိုရေးမိတဲ့အတွက် तू ဂုံယူကြောင်းဆိုတော့ तू အဲ့ကြပြကိုပြန်တင်ဟာအဲ့ခါမှလဲကျွန်တော်ကြိုက်လို့တခါသူ့ရှိမှ like သွားလို့လိုက်တယ်ပေါ့နော်အဲ့ကြပြလေးကိုကျွန်တော်ရွတ်ပြမယ်ကြပြကောင်းစဉ်ကဂူတာပြင်ငါတို့လဲပြူတက်ကမ်းရံကနှောလာတဲ့သွေးနှောတွေပဲတာဂီသွေးဆိုတဲ့ DNA ကမင်းတို့ရဲ့အယူထားမှုကိုရှာထုတ်ပြလိုက်မယ်လူသားမျိုးနွယ်စုတစ်ခုဟာလူတန်ဖိုးတိမ်ပြင်းသွားတော့တဲ့အထီအောင်ရင်ကျေးတဲ့ကဘာမှာရှိတဲ့တော့လူလားတရိษံလူခြံခတ်ပိတ်ဆို့ထားခံရတဲ့လူသားမျိုးနွယ်စုတစ်ခုဟာလူသားတွေရဲ့အခြေခံရပိုင်ခွင့်တွေတားမြစ်ထိန်းချုပ်ခံထားရတဲ့လူသားမျိုးနွယ်စုဟာလူနဲ့လူချင်းကိုဖျားသခင်ရဲ့အခွင့်အထူးခံလူသားတွေဖြစ်အားကြငေးမောရင်းသာမျှော်ကြည့်နေရတဲ့လူသားမျိုးနွယ်စုတစုဟာရှိနေသေးတယ်ဆိုရုံနဲ့လူသားဆန်တဲ့အခြားကဘာသားတွေမှာတာဝန်ရှိသွားပြီဂူတာပြင်မှာအင်းတင်မှာအခြားကဘာတနေရာမှာမျိုးနွယ်စုတစ်ခုခုကိုရည်ရွယ်ပြီးတပ်ဖြတ်နေတဲ့ဂျီနိုဆိုက်တွေရှိနေရဲ့အတုံးယုံတေဆုံးသွားရတဲ့ကလေးတငယ်နဲ့တက်ကြီးရွယ်အိုတွေဘလို့ပြစ်မှုမျိုးနဲ့တေဆုံးသွားရတယ်သိလိုက်မယ်မဟုတ်ဘူးဖျားသခင်နဲ့တွေ့ရင်မေးကြလိုက်မယ်ကျွန်ုပ်တို့အခုဆိုရင်ငရဲကလွတ်မြောက်ကြပြီမဟုတ်လားတဲ့ခက်တီမေကို2019ကျွန်တော်သူကပြောနားထောင်ပြီးတော့ဒီရုပ်ရှင်တွေထဲမှာကျွန်တော်တို့ခဏမြင်ရတဲ့ဂျူးတွေလေဂျူးတွေစုလိုက်အပြုံလိုက်နော်ဒီအစိမ်းကံဝေးနဲ့အစုလိုက်ပြုံလိုက်တတ်တာတွေဂျူးတွေအလောင်းတွေလမ်းပေါ်မှာအလောင်းတွေပုံပြီးတော့တေဆုံးနဲ့တေးတာတွေဂျူးတွေကိုရက်ဆက်ရတာခံပြီးတော့ပြစ်တက်နေတဲ့နာဇီတွေဂျာမန်စစ်သားတွေမြဲအဲ့လိုကလေးတငယ်ကစအဖိုးကြီးအဖွားကြီးဆုံးလူလိုသဘောထားမခံရဘဲနဲ့အဆုလိုက်ကြုံလိုက်ငိုကြကြွေးကြတီးကြရနာကျင်ရအဲ့ဒါတွေမျက်လုံးထဲမှာပြန်ပေါ်တယ်ပေါ့နော်အဲ့လိုမျက်လုံးထဲမှာမြင်အောင်ပြီးတော့အဲ့ခုနကတော့အဲ့ဒါကိုဒီတိုင်းထိုင်ကြည့်နေနိုင်တယ်ဆိုရင်လည်းအပြစ်မကင်းတယ်လို့ခံစားရနိုင်တယ်
ပြီးတော့ဒီလိုလုံရက်တယ်ရက်ဆက်ဆက်လုံတက်တဲ့လူကန်းစားရာဇဝင်ထဲမှာအခုချိန်ထိရှိနေတော့ပဲကျွန်တော်အထူးသဖြင့်မျိုးလုံးမြန်မာနိုင်ငံမှာသူလူတယောက်ရဲ့အသက်ကိုလူလိုသဘောမထားဘဲနဲ့ရက်ဆက်ကိုအရသာခံပြီးတော့ကိုနှိပ်စက်တာတွေတတ်ဖြတ်တာတွေကလေးကအစနော်ဘိုးကြီးဖွားကြီးထိလူကြီးရွယ်ထိနော်ကလေးတငယ်လူမမယ်လေးကအစပေါ့နော်ကျွန်တော်မျိုးလုံးထဲမှာဟိုဝမ်းနေစရာတွေလေဟိုဝမ်းနေစရာတွေလှိုင်းလုံးကြီးအလိတ်လိုက်တက်လာတယ်လို့လှိုင်းလုံးကြီးအလိတ်လိုက်လာရိုက်ခတ်တယ်လို့ကျွန်တော်တို့အဲ့လိုခံစားရစေတယ်ပေါ့နော်ကိုဆရာခက်တည်ရဲ့ကြပြားကလေနောက်ဆုံးဆရာတစ်ကောင်းရင်ခုနရွတ်သွားလိုက်တော့အဲ့တည်သွားတဲ့သူတွေကသူတို့ဘာပြစ်မှုနဲ့တည်တယ်ဆိုတာသိမှာမဟုတ်ဘူးဆိုတာသူတွေဟာဖရာသခင်နဲ့တွေ့တဲ့အခါမှာသူတို့မေးကြလိမ့်မယ်ကျွန်တော်တို့အခုဆိုရင်ငရဲကလွတ်မြောက်ကြပြီမဟုတ်လားဆိုပြီးတော့သူတို့ဘုရားသခင်ကိုမေးကြလိမ့်မယ်ဆိုတော့စကလုံးကိုကျွန်တော်မြင်တော့လေဆရာခက်တီပေါ့နော်ဆရာခက်တီကိုယ်တိုင်လဲခုနေခါမှာဘုရားသခင်နဲ့တွေ့ပြီသူငရဲပြည်ကလွတ်မြောက်သွားပြီလားလို့သူဘုရားသခင်ကိုမေးနေမလားမသိဘူးဆိုပြီးတော့လေအဲ့တော့မျက်လုံးနဲ့မြင်အောင်မိတယ်ပေါ့နော်ဆရာမကျွန်တော်နောက်တစ်ခုလောက်လေကျွန်တော်တို့အချိန်နည်းနည်းတော့ရသေးတယ်ပေါ့နော်ဆရာမကဗျာတပုတ်လောက်များခက်တီရဲ့ကဗျာတပုတ်လောက်များဒီဖတ်ပြခြင်းဟိုမလားသူကဗျာတဲမှာသူကိုသူအချိန်ကြီးတည်သွားနိုင်တယ်လို့သိတယ်လို့မျိုးရေးနေတာတွေကျွန်တော်တွေ့ရတယ်ပြီးခဲ့တဲ့ဒီຫນွေဦးတော်လိုင်းရေးကာလအတွင်းမှာသူကဗျာတွေကလည်းຫນွေဦးတော်လိုင်းရေးခွာတန်းတဖြောင်းနဲ့ຫນွေဦးတော်လိုင်းရေးအတန်တော်လန်တန်တစ်ထောင်းနဲ့ရေးနေတာတွေတွေ့ရတယ်သူ့ရဲ့တော်လန်ကဗျာတွေကဆရာမတပုတ်လောက်ပုံပြုချင်တာရှိရောမလားရှိပါတယ်ဟုတ်ကဲ့သူရဲ့ကစားပွဲဆိုတဲ့ကဗျာပါလာဝဲကဗျာလေးကိုပြပြကြပါမယ်ဟုတ်ကဲ့ပြည့်တဲ့ဝင်လာတဲ့ဓာတ်ကိုပိုးသက်ပြီးပြီလားစစ်ဆေးနေပုံမျိုးကြားကောင်းနဲ့ခေါင်းထိုးပြခဲ့ပြီးမွေပွဲကိုနမ်းပြခဲ့ပြီးစက်ကတ်ဓာတ်ပေါက်ခန်းနေမှာဓာတ်ဟာလွဲမြဲဝီလျံခဲရဲ့မြားချက်တွေကပန်းသီးကိုပဲစိုက်ဝင်မယ်ငါတို့ကြုံနေတာစက်ကတ်ပွဲမဟုတ်တာရဲတွင်တွေက gladiator တွေငါတို့အားလုံးဟာ gladiator ငါတို့အားလုံးဟာ Spartacus ကျွန်းစက်ကလွတ်ဖို့တလန်းပဲကြံတော့တယ်လက်တဲ့စမ်းနေရမယ့်ချိန်မဟုတ်ဘူးခြေကုန်ကစားရမယ့်ချိန်ကတ်တည်းကဗျာပါဟုတ်ကျွန်တော်တို့ကျွန်းဘဝကလွတ်မြောက်ဖို့เนาะဆရာကဆရာအဝေးဟိုပြောတဲ့ဒုတိယလွတ်လိုက်ရင်เนาะဒုတိယချိန်လွတ်လိုက်တိုက်ပွဲတောင်ဆန်းစုကြည်တောင်းမှုသလိုเนาะဆရာကိုဝေးနောက်ဆုံးကျွန်တော်တို့ဟိုဒီနှစ်ချောရအောင်လေနှစ်ချောရအောင်ဆရာခက်တီအတွက်ဆရာခက်တီရဲ့သူ့အတွက်ဆူတောင်းစကားဖြစ်စေပေါ့နော်သူ့အတွက်ဆူတောင်းစကားဖြစ်စေသူပြီးတော့သူ့လိုမျိုးအသက်နဲ့ရင်းပြီးတော့ရဲတင်းရေးခဲ့ရတဲ့ရဲတင်းရက်တီခဲ့တဲ့ရာဇဝင်အစဉ်ဆက်ကကြပြသူရဲကောင်းတွေကြပြဆရာသူရဲကောင်းတွေအာဇာနည်တွေကိုဂုံပြုသောအားဖြင့်ဖြစ်စေနောက်ထပ်ပြီးတော့ပေါ်ပေါက်လာနိုင်တဲ့ခက်တီပေါင်းများစွာပေါ်ပေါက်လာနိုင်တဲ့နောက်ကြပြဆရာအာဇာနည်လူငယ်တွေကိုအားပေးသောအားဖြင့်ဖြစ်စေဆရာကိုအောင်ဝေးနှစ်ချုပ်အခုပြောပြပေးပါလားကျွန်တော်တို့၄ယောက်ပေါ့နော်ကိုခက်တီလွမ်းခြင်းပေါ့ကျွန်တော်တို့ကိုခက်တီလွမ်းတေးဆိုကြတာပေါ့တကယ်တော့ကိုခက်တီကိုလွမ်းနေဆိုရင်တွဲပြီးတော့ကျွန်တော်တို့ကကိစ္စဝင်းဥပါလွမ်းကြရတာလေကိစ္စဝင်းရဲ့အယုပြဘူးမလ9ရက်နေ့လက်ပတောင်းရွာကိစ္စဝင်းရဲ့ဇာတိရွာနော်သူ့ကိုယ်ပိုင်ယာခင်းထဲမှာအုတ်ကူမြုပ်နှံတဲ့အခါကျတော့ခက်တီကမိန်ကုန်းပြောခဲ့တာပဲဟုတ်လား
တော့လွမ်းစီကကောင်းပါတယ်ကြီးကြီးကျယ်ကျယ်နှိုင်းရှင်ပြောရရင် Karl Marx ကိုယ်လွန်တဲ့အချိန်တုန်းကအင်လန်ဒန်က Hyde Park ညမှာ Frederick Engel ကမိန့်ခွန်းပြောသလိုပဲအဲ့တော့ကေဇာဝင်းလည်းမရှိတော့ဘူးဖြတ်တည်လည်းမရှိတော့ဘူးအဲ့တော့ကျွန်တော်ကကြပြဆရာတွေကတော့ဘယ်တော့မှဥညွတ်မှာမဟုတ်ဘူးနော်ကြပြဆရာတွေကတော့ဘယ်တော့မှဥညွတ်မှာမဟုတ်ဘူးကျွန်တော်တို့နောင်တော်ကြီးတွေအခုတတိရှင်ထေရှားဖို့ဆရာမောင်သိခိုင်ဆရာအောင်ချင်းဆရာသစ္စာနီဒီနောင်တော်ရဲဘော်ကြီးတွေကရဲဘော်ငယ်လေးတွေကြပြဆရာငယ်လေးတွေထီကဥညွတ်မှာမဟုတ်ပါဘူးကြပြဆရာဘယ်တော့မှမတည်ပါဘူးနော်ကြပြတွေလည်းဘယ်တော့မှမတည်ပါဘူးအဲ့တော့ကြက်ဆုံးသွားတဲ့ကြပြဆရာတွေတွေ့ကြက်ဆုံးသွားတဲ့အသက်ပေးဆက်ခဲ့ရတဲ့နေဦးတော်လိုင်းရေးမှာဆွန့်လွတ်ခဲ့ရတဲ့သူတွေအလုံးတွေ့ကျွန်တော်ကိုယ်တိုင်ရဲ့နော်နှုတ်မွေစကားပြောတာထက်ကျွန်တော်ကြပြလေးတစ်ပုဒ်ဖတ်ပြရင်လုံလောက်မယ်လို့ထင်ပါတယ်နော်ဒီကြပြကတော့ကိုဇော်ကလေးမျိုးရဲ့ကြပြပါကလေးမှာလည်းတိုက်ပွဲတွေအကြီးအကျယ်ဖြစ်နေတဲ့နေရာပါပဲအဲ့ဒီတိုက်ပွဲကြားကကြပြဆရာကိုဇော်ကလေးမျိုးကရေးလိုက်တဲ့ကြပြပါကြပြခေါင်းစဉ်ကဂတိငါတို့ဟာကြပြဆရာတွေပါတဲ့ရွက်ကြွေတာကအစနာတယ်အိုးကြဆုံးဝိညာဉ်တို့တေးကြွေပြတ်မတတ်နာကျင်မှုနဲ့တင်တို့ကိုအလေးပြုပါရဲ့မမေ့ပါတာယာဝါပြောတဲ့အခါဒီတိုင်းပြည်ဟာတင်တို့အယိုးများအပေါ်မှာတိဆောက်ထားတာဖြစ်တဲ့အကြောင်းကဘာကိုအကြိမ်ကြိမ်ခေါင်းလောင်းထိုးပါမယ်တဲ့ကိုစောကလေးရဲ့ကြပြဖြစ်ပါတယ်အဲ့ဒီတိုင်းပြည်ကိုတိဆောက်ထားတဲ့အယိုးတွေထဲမှာခက်တီရဲ့အယိုးလဲပါပါတယ်ကေဇာဝင်းရဲ့အယိုးလဲပါပါတယ်ကြည်လီရဲ့အယိုးလဲပါပါတယ်အလုံးကိုဂုဏ်ပြုပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့ဆရာခက်တီနဲ့ပတ်သက်ပြီးတော့ရင်နာနဲ့ပြန်ပြီးပြောပြစရာတွေမျှဝေစရာတွေအများကြီးရှိအောင်ပဲထင်ပါတယ်ကျွန်တော်ရေးပေါ်ရေးဘက်တွေမိတ်ဆွေတွေတင်ငယ်ချင်းတွေပါလဲတတိယတိုင်းကြုံတိုင်းတန်တန်တတသူ့အကြောင်းသူ့ကြပြတွေအကြောင်းပြောစရာတွေလည်းအများကြီးကြားအောင်ပဲထင်ပါတယ်ရှင်တန်မှုက10မိနစ်ပဲကြာတော့မယ်ဆိုရင်တောင်အဲ့ဒီ10မိနစ်ကိုလိပ်ပြတန်းတန်းနေကျင်တယ်ဆိုပြီးသူမကြခင်တေဆုံးရတော့မယ်ဆိုတာတိနေတယ်လို့ရေးတာမျိုးတွေနော်မင်းတို့ကခေါင်းကိုပြစ်တယ်တော်လိုင်းကြီးကနှလုံးသားမှာရှိတယ်ဆိုတာမျိုးတွေနော်ငါတို့နိုင်ရင်တောင်ကိုရီးယားငါတို့ရှုံးရင်မြောက်ကိုရီးယားဆိုပြီးတော့တော်လိုင်းကြီးမှာစိတ်ပိုင်းဖြတ်ထားတဲ့အတန်တွေနေကျွန်တော်တို့တတိယစရာလွမ်းစရာတွေအများကြီးရှိမှထင်ပါတယ်ကျွန်တော်ဒီမှာပဲဒီနေ့ခက်တီအာဇာနည်ကြပြစရာအာဇာနည်ခက်တီကိုချီကျူးခြင်းဂုဏ်ပြုခြင်းຫນွေဦးကြပြတော်လိုင်းကြီးကြပြຫນွေဦးတော်လိုင်းကြီးဂုဏ်ပြုတဲ့စကားဝိုင်းတွေကိုဒီမှာပဲဆုံးသတ်အောင်ပေါ့နော်ကိုစက်တကောင်းရင်ကိုတငယ်ချင်းကိုနောက်ဆုံးအနေနဲ့သူ့ရဲ့နောက်ဆုံးအနေနဲ့သူ့များတစ်ခုကိုဆူတောင်းပေးကြတာများရှိမလားကျွန်တော်ကတော့ခက်တီအကြောင်းလာပြောတယ်ခက်တီတို့အကြောင်းလာပြောတဲ့လူတွေကျွန်တော်အမြဲပြောပြတယ်ကျွန်တော်ဂုဏ်ယူတယ်လို့ဂုဏ်ယူရတာဘာဖြစ်လို့လဲဆိုတော့အနာကမြမသမိုင်းစာမျက်နှာတည်တယ်ပါပေါ့ဗျာသမိုင်းတင်မှာခက်တီတို့ကေသာဝင်းတို့ရဲ့ကြပြားတွေသူတို့ရဲ့သမိုင်းအထုပ်ပတ်တွေကိုနောင်လာသားတွေလေ့လာတော့မှာဖြစ်တယ်အဲ့အတွက်ကျွန်တော်ကသူတို့အတွက်ဂုဏ်ယူတယ်အဲ့ဒါဆရာမရောခုဆူတောင်းပေးပါလားသူ့အတွက်ဆူတောင်းပေးရတဲ့
သူလုပ်ခဲ့တဲ့အရာတွေအတွက်လည်းခုနကဇော်ကြီးပြောသွားသလိုပဲဂုဏ်ယူရတဲ့ဟာတွေကိုတွေ့နေရတယ် ဟုတ်ကဲ့ ဘလို့များလဲဘယ်လောက်တော်လဲဆိုလို့ရှိရင်ခုနကကိုတဝန်ထုတ်ပြောသွားတဲ့အထက်က10မိနစ်ဒီနေ့နောက်ဆုံးအချိန်ထိလေးပြတ်တန်းနေတယ်ဆိုတဲ့ဟာမျိုးဆိုလို့ရှိရင်လုံးဝကြပြာနဲ့ပတ်သက်တဲ့လူတွေကတော့မှလက်ခံတဲ့အပြင်ကိုဘယ်လိုတနေ့တနင်္ဂနွေနေ့ကဖះเจ้าမှာတရားဟောသွားတယ်တရားဟောဆရာမကတော့မှဒီအချက်ကိုဒီကြပြာလေးကိုတရားဟောချက်ထဲမှာထည့်ရွတ်ပြီးတော့လို့သွားတာမျိုးတွေ့ရတယ်သူတို့ရဲ့လှုပ်ဆောင်ချက်တွေသူတို့ရဲ့စလုံးတွေသူတို့ရဲ့ကြပြာတွေဟာတစုံတရာအတွက်အားစိုက်ထုတ်လုပ်ခဲ့တာမဟုတ်ဘဲနဲ့ညင်ဘတ်ထဲကလာခဲ့တဲ့စကလုံးတွေနဲ့ပဲအားလုံးကိုတက်တည်ပြသွားနိုင်ခဲ့တဲ့အတွက်သူတို့ဟာဒီမှာအမြဲတမ်းလူတိုင်းရဲ့နှလုံးသားထဲမှာမြန်မာနိုင်ငံကလူတွေရဲ့စိတ်ထဲမှာအမြဲတမ်းရှိနေမဲ့သူတွေပါလို့ ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်ဆရာအောင်ဝေးဆရာတက်ကောင်းအေးဆရာမနော်ဟယ်ရီကျွန်တော်တို့ဒီနေ့မှာပလဲမှာကြပြဆရာသူရဲကောင်းအာဇာနည်ခက်တီရုပ်ထုအမတ်တရမျိုးများပေါ်လာနိုင်မလားဆုတောင်းကြရတာပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်ဆရာခက်တီကြောင့်ပြောပြမျှဝေခဲ့တာတွေအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်